阿胖，不要你这样色控。色控。很硬啊。ဖူးနဲ့အခရာတင်တော့ဘွက်မူကနဲ့နေတော့အရာဘာဘူးလုံးမြို့ကြီးပြီးပြည်ဒစာတို့ဤအမိမြေ၌ဆက်ဆုပ်ပြန်ရှာပွေတော့အရာတို့ဤအမိပြည်ကြီးကဲအမိနဲ့နေရရတော့ပြောင်းအမိနဲ့နေရနော်ထိုင်နေနေရလေအာအာပြည်ဒစာပြည်ဒစာဒစာတို့ဤအမိတို့ဒီအမိကဲအမိကပောက်ကြအခန်းကြီးတော့ငွေ20မှာအမိဆိုတဲ့စကားလုံးကြည့်ရထိုအခါလူသည်မိမိမယားကိုအေးဝအမိဖြင့်မယ်လီအကြောင်းမူကားသူသည်အသက်ရှင်သောသူအပေါင်းတို့၏အမိဖြစ်သည်ကဲအသက်ရှင်သောသူအားလုံးရဲ့ဘာလို့လဲအမိဆိုရလေကပါဘောမှာအမျိုးသမီးပင်ရောက်ပါစလဲတရားဒါ Okay သူနာမည်အေဝနော်အသက်ရှင်သောသူအမိအားလုံးအမိပြင်မောက်ပြောတာအရင်းမြစ်ပေါ့အဲ့ဒါအမိပြည့်စာတို့ရဲ့အမိဆိုတာလေကပဒီမှာကပပါတာကြီးပါတာကြီးပြင်မဒါကအမိဆိုတာပြင်မကိုပြောတာနော်ပြင်မကိုပြောတာเอออะล่ะที่อမျိုးติมิกะตะแกอမျိုးติมิล่ะปาตายีล่ะปาตายีกะปะปาตายีแท้มาတော့ปิมะဖြစ်มาอัจฉิซုံးဖြစ်ပြီအဲ့ဒါဆိုလို့အေးဝါကိုအမိလို့ခေါ်တယ်ပิมะပေါ့อัจฉิซုံးလေအမျိုးติมิအလုံးရဲ့ပิมะလူအလုံးပิมะအသက်ရှင်တော့အပิมะကိုယ်ကိုယ်ချင်းปาตายีအလုံးပิมะဖြစ်လာမဲ့အရာသူတင်ဘရိုဖက်ကျူတာဒါနပတိကမိနဲ့ဆက်စွန့်ယူစားပွဲတော့အမိမိနဲ့ဆက်စွန့်ယူစားပွဲတော့အမိဒီမှာလည်းအမိလားအမိအဲ့တော့ကဲတရားဟောချမ်းတော့တရားဟောချမ်းအခန်းကြီး29ဆန်ကအမိဘုရားယူလဲဆိုတာဘာလို့ဆူလို့လဲဆိုတာဆက်ခွန်နဲ့ဆက်ငါလားနဲ့ဆက်ခွန်အငယ်ဆန်ကနဲ့ဆက်ခွန်ငယ်ဆက်ကထာဝရဘုရားဆက်ဆုပ်ယူစားတော့အရာလက်သမားလက်နဲ့ထောက်လို့တော့ယုတ်တုစေတည်းဟုစင်တုယုတ်တုစင်တုတော့ယုတ်တုစင်တုစေတဲ့အဲ့ဘယ်ကဖလာလဲဖလာလဲထာဝရဘုရားဆက်ဆုပ်ယူစားတော့အရာလက်သမားလက်နဲ့ထုလို့တော့ယုတ်ထုတုံးတော့စင်တုကိုစင်တုကိုလှုပ်၍မထင်ရှားသောအရ၌ထားသောသူသည်အမင်္ဂလာရှိစေတည်းဟုခုကျင့်လျင်လူအပေါင်းတို့ကအမင်းဟုဝန်ခံရမည်ယုတ်ထုစင်တုကိုဖျားဆက်ဆုပ်ယူစားတယ်ယုတ်ထုစင်တုဘာလဲဖျားဆက်ဆုပ်ယူစားမီနဲ့ဆက်စွန့်ယူရှာပွေတော့အရာဆိုရယူတူစင်လို့ပြောတာဆက်စွန့်လဲဆိုရလေဖျားယူနာယူတူစင်လို့မဟုတ်လား
给耶利米看见东神里，东神里，俺们东神里，东神啊嘛，耶利米。看几东神尼，东神尼。OK。Pat， 阿米安的喏。嗯哼。东神尼，看几。东神尼，东神尼，东神啊 ，OK。好了。拍的呢？嗯。谁啊？啊？拍。那东神啊？拍。我一那么偏，怎么到北门口？你牛子去啊？是从云霄飞到亚洲谷？东他家比的卡，都罗的都罗达的米罗古，毛都罗达的米罗古，毛罗不要啊，不做钱啊，咋办子啊？开动车一打，喏。开动了。哎。嘿，开动打一，车内许多啊。巴拉皮亚伊公路古第六家比的尤达阿牛哦尤达阿牛阿波都阿比要是钱啊偷面老十小元下不会到阿木古阿妈阿妈他阿林路木西北六家比户。ชาวราพยาไม่กับมูอีแกเอริมาเลยนะอินามาพิตมตมุตโตปิมันโลกุญิญุสิจิงาสัสสุยุชาปวยโตอายาโลกุตวินทาจะบิกาชอลมุซอรปิมันโดเทมาเลยปิมันโดคานาลุมิโกเกเรยูทุซินโดตวินาเลยยูทุซินโดเลยตาตมิปูโซเรเนพยานยูทุเลยเอริยูทุกุชาวราพยากุเกเรไปมันโดมาเทระเอร่าก็สัตว์สุญญ์ชาวพุทธอย่าตื่นเลยก่อนเลยพี่เช่นนั้นยูทูสินดูพยายามมองเลยแต่ละยูทูสินดูพุทธมองอะไรพยายามมองเลยเฮชายามาเลยเฮชายาอคันจิเลสเลยอันนี้สักชาวกันเองสักกูมาที่เต็มเลยพี่เช่นติดตาตะเป็นเนี่ยตะไปเนี่ยมีหลงเลยงานนุ้ยปีลูกเบี้ยวเลยอะไรตะไปน่ะเมตตาเชื่อซาเลยปีผู้เก่งปีมาฮะเมตตาซาลูกคนไรล่ะสุซาเลยจังตะไปน่ะกูเก่งไม่ยุทูปยังหลงเลยกูเก่งไม่ยุทูเลยเอออะไรก็สัตว์สุญญ์ชาวไปตัวเอี้ยชิมาไทยเลยนะเบี้ยวที่นั่นรู้ยูทูสินตุกูพยายามมองนะยูทูสินตุกูบาลูนะพยายามมองนะพยายามมองนะอ่ะที่เป็นกันเลยที่มามีเนสสุญชาพูดโตไอ้ยาพูดโตมีสุราเลยยูทูสินตุกูพยายามมองนะกูเกิดเช่นมาลังเลตัวอะไรแต่ละไอ้ละก็มาอยู่เช่นพี่มาพี่มามีสุราเลยหลังเรือตัวเองกู้เกิดขึ้นมาใช่ไหมกู้เกิดกู้เกิดไหมกู้เกิดขึ้นมาหลังเรือตัวขึ้นอีกปีมาพี่ละทีมะอามิสุราเลยทีมะอามิรูปย่อมละอะระทีมะกับป้าบัวมาอะไรกับป้าตะกุลงกูนับไปบาปเชล่าสิยูทูสกูเกิดแล้วเชล่าอะระก็ปีนั้นยังกล้ามาเชล่าเกย์ยาดีจังอะขันจีสตงสติกันเนี่ยเสฉิมาชีเรตยาดีจังไปดิสมบัติอ
အခြားသောတာရဲ့အခြားသောတာရဲ့တကောင်းဒီတိုးတငယ်ဤဂျိုနေတူတော်ဂျိုနှချောင်းရှိရွေးနဂါကဲ့သို့စကားပြောလျက်မြေကြီးထက်ကထွက်ဒီကိုငါမြေဤထိုတာရဲ့ဒီသူအထိုတာရဲ့ဒီသူအရင်ဖြစ်သောပရမတာရဲ့ဤအာနာစေရှိသည်များကိုတုံးဆွဲဤတေသောဟမ်တေစီတေစီသောဒံချက် ပြောက်ခဲ့ပြီးတော့ပထမသားရဲ့ကိုမြေကြီးမှာဆက်၍မြေကြီးသားတို့ဒီကိုးကွယ်စီကိုးကွယ်စီခြင်းကပြုဤကြီးစွာသောနမိတ်လက္ခဏာတို့ကိုလည်းရဤလူတို့လူတို့ကျွန်တော်မျက်စိကြောင်းဟမ်လူတို့မျက်မှောက်၌လူတို့မျက်မှောက်၌ကောင်းကင်မြေကောင်းကင်မြေကြီးပေါ်မှာ ကောင်းကင်မြေကြီးပေါ်သို့မိကိုဆင်းစေ၏ပရမတားရဲ့ရှေ့၌ပြပိုင်သောနမိတ်လက္ခဏာတို့အားနမိတ်လက္ခဏာတို့အားဖြင့်မြေကြီးသားတို့ကိုလှည့်ဖြား၏အာဒါနှင့်ခုတ်သောတန်ချက်ကိုခံရ၍အသက်ရှင်သေးသောသားရဲ့ဤယုတ်တုကိုလှုပ်စေခြင်းကမြေကြီးသားတို့ကိုမှားထား၏ လာပြောင်းစီ။ဒါရဲ့ယုတ်သူဒီစကားပြောနေမိအကြောင်းနေမိမိကိုမကူကွယ်တော့သူရှင်းမြောက်လက်တက်ချင်းကပြုတ်နိုင်မိအကြောင်းယုတ်သူနဲ့အတက်ကိုတွင်းပြရတော့အခွင့်ကိုလည်းရရင်ငွေရတတ်တော့သူစင်းရတော့သူကြုံခံရတော့သူလွတ်တော့သူအချင်းငယ်ရှစ်တမရတို့ဒီလက်ရလက်နဲ့ဖြစ်စီနဖိုးနဲ့ဖြစ်စီတစိလက်မကိုခံစေခြင်းကလည်းကောင်းသူတစိလက်မဒီဟုတ်တော့ဒါရဲ့နာမဖြစ်စီနာမရဲ့အရေးအတွက်ဖြစ်စီ တခုခုကိုမခံတော့သူတယောက်မြတ်မယောင်းမဝယ်စေခြင်းကလကောင်းစီဤရာနဲ့ပညာရှိဤညာရှိတော့သူဒီတားရဲ့အည်အတွက်ကိုရည်အတွက်စီလူဤအည်အတွက်ဖြစ်စီ666ထုတ်တော့လုံးကဲအငယ်စတိပြဖပေးမယ်ငယ်စတိနော်အချာတော်တားရဲ့ကောင်းဒီ ชาวดาเลกองดีโตติงเงโตติงเงอีโจเนตูโดโจเซชองโจนะชองสิอะโจนะชองชื่อเวนกาเกโตสกาเปียวสกาเปียวเลยเมจีเจกะถั่วตีโกงามีเอแกตูโซราคริตโตเปียวเลยตูโซราบาเลคริตโตจูโซราก้องซองอะจูโซราก้องซองเปียวเลยเออ ကပနိုင်ငံကြီးဥဆောင်မှာတော့ပါပါတာတက်ထွက်လာမှာခရရပါတယ်ခရတူတူလေဒါမဲ့နဂါခေတုစကားပြောမယ်ဖျားရဲ့ကိုစလေတာစာရန်ကိုစလေလားစာရန်ကိုစလေအေးနဂါလို့ပြောလို့ဆိုရလေအေးကပဘုံမှာဖြစ်လာမြေကြီးတက်ထွက်လို့ဆိုတာဒီပါလေကပဘုံမှာပေါ်လာမှာတလားဒီကြမ်းပိုက်ကဒေချင်ပြေဆုံးလို့ဆိုချီဆုံးပြေလို့ဆိုပြေဆုံး ตายเยยุทธุโลกแค่แม้แต่ตายเยสุรอันติคริอายุอันติคริสุรกปะไหนไงยะตมะอายุยงจิตุริเตเสตวาปิอันติคริสุรกปะไหนไงยะตมะกะติกปะโกอันติคริกะติกปะคนเนนี่อุชมตะเนนี่อุชมละคนเนนี่คนเนนี่โอชุดะกาละมาเลยกปะตะคู่ลงกะอันติคริอายุบะกูก็แค่แม้ ตายเยยุทธุลงมีจีตานี่มาเลยดูเปียวรู้มะล่ะอะคู่เสร็จเสร็จอยู่นี่ปอนี่เลยเสร็จอยู่เลยญูปิซะปัวเสร็จอยู่สุดาชื่อเลยที่มาจนปုံเนี่ยปะขึ้นอะคู่ญูปิซะปัวเสร็จอยู่กาญูปิซะปัวเสร็จอยู่กาอะคู่กระป๋าบ่มา ရှိနေတယ်ဒီမှာအခုလူတားမိတ်တကူလို့ရတယ်လေအဲ့ဒါကဆက်ရုပ်ဦးနောက်လေလူထဲမှာဦးနောက်ဘယ်နှလွာရှိတယ်လဲပါရှိတယ်ဆိုတာကွန်ပျူတာကလေအာလို့စတာပြမှာအခုဦးနောက်အတူလုံးထားတယ်တလား အဲ့ဒါကကိုယ့်ရဲ့မိတ်တူကိုဒီထက်ကိုပေးလို့ရတယ်။
မျက်စိကနဲ့ကိုးတာလေမျက်စိတဲ့နဲ့မှာကိုမဘယ်နဲ့မညဘယ်နဲ့နိုင်ရှိကိုထဲမှာအကြအမိရှိသမျှဒီထဲဝင်သွားပြီကွန်ပျူတာထဲဆွဲသွားပြီကွန်ပျူတာထဲစစ်လို့လိုက်ပြီလေအကုန်တွင်းပြီပြီဆိုရင်အဲ့ဒါကိုလူသားဆက်လူသားဆက်ရုပ်ပေါ့နော်သူကဦးနောက်ထဲမှာအကုန်တွင်းပြီလိုက်ပြီလူလူစကားပြောတယ်ကွာကိုမမိတော့ကိုမမိရကွာလူလူတော့မဟုတ်ဘူးဆက်ရုပ်လူသားပေါ့အခုအခုလေအန်တီခရီအယုတ်ကိုလုံခဲမယ်ညီစည်းသားတွေမှဆက်ရုံလေအယုတ်ဘုံဘလောက်လုံဆက်ရုံမှာပြည့်လေမြို့တိုင်းရွာတိုင်းလူမျိုးတိုင်းမှာအဲ့မှာချမယ်အန်တီခရီအယုတ်ကိုမကူးကဲတဲ့လူအသေးတက်ဖို့စီမယ်တာရဲတစိတ်ကိုတင်မှကြည့်လက်ရလက်မှာဖြစ်စီနဖူးနဖူးမှာဖြစ်တစိတ်ရိုက်မယ်တစိတ်မပါရဲလို့ရောင်းဝယ်လို့မရဘူးတစိမ့်ပါဦးစလေအဲ့ဒါ666အခုကနီးပညာဘလော့ခ်တိုးတက်နေကြလဲဆိုရင်မိုက်ခရိုချစ်ပြလဲ63လုံးတစိကဒီမှာကြည့်ကွန်ပျူတာပါကုတ်တုံးနေမဟုတ်လားဒါဒီကွန်ပျူတာပါကုတ်ကဒီမှာအဆုံးဆုံးမှာနဲ့ချောင်းပူတာတွေ့လဲပြီအလေးမှာပူတာလေအဲ့ဒါ63လုံးတစိစာတုံးကွန်ပျူစီပေါ်မှာအကုန်ရောက်လားမဟုတ်လားပဲအရာဆိုလဲကြည့်လိုက်ရင်ကွန်ပျူတာဘာကုတ်ရှိတယ်နဲဟုတ်လားအေးအဲ့ဒါကစာတုံးကွန်ပီစီပေါ်မှာအကုန်ရောက်ပြီကွန်တာရှိမှာကွန်စင်းလုံးပြမယ်ဆိုသူတို့ပြလိုက်ချက်ခဏဘောလို့မလားသူကွန်မဏီကတတ်မှတ်တဲ့ဘာကုတ်ထဲမှာထည့်ထားမလားအဲ့ဒီဈေးလုံးရောင်းပေးတာလေသူကွန်မဏီဈေးလုံးလေမြန်မာပြည်ကမတိုးတက်သေးတော့ကွန်စင်းလုံးကိုအဲ့ဒီကိုနကထားလေမဟုတ်လားအခုကွန်ပီစီအလုံးပေါ်မှာကွန်ပျူတာပါကုတ်လေမဟုတ်လားမဟုတ်လားကွန်ပျူတာပါကုတ်လေအဲ့ဒါ63လို့သိပါစေလေ63စာတုံးကွန်ပီစီပေါ်မှာအကုန်ရောက်ပြီမကြာခင်မှာလူပေါ်မှာတင်မယ်လူပေါ်မှာအဲ့တော့လူပေါ်မှာတင်မှာတော့အခုဘာပဲအမျိုးဖြစ်လာမလဲဆိုလူပေါ်မှာတင်မှာတော့လေဒီမှာမိုက်ခရိုချစ်ပြမိုက်ခရိုချစ်ပြလေအခုတိပံပညာရှင်တွေစံတက်နေတယ်တကူလုံးမှာထဲလို့မရဘူးနဖိုးနဲ့လက်ရလက်မှာရတယ်ညာဖက်လက်လေတခြားညာထဲရွှတ်သွားတာလေအစ်စ်ဖြစ်စေတယ်ဒီမိုက်ခရိုချစ်ပြလေတရားကဆက်တလုံးလူရဲ့အပူချေနဲ့ပထီအပြုတ်နေတာလေအဲ့တော့ဒီနေ့ပါဆိုရင်ကိုယ့်ရဲ့တမိုင်းကြောင့်အကုန်ပါလေဒီထဲမှာလေငွေဘဏ်ကထဲမှာငွေတွင်းတာမလားဒါတွေအကုန်ထည့်ပြတယ်ကပ္ပမီပုံညူတီထည့်ပါတယ်ကိုယ်ပဲမရောက်တယ်ဆိုတော့တန်းပြမှာလေအဲ့ဒီဂျူရုဆလောင်မှာတင်ပြတာလေဒီနဘက်ကလေအဲ့တန်းတိလို့ရတယ်အခုဘုမဟာရောက်တော့အမျိုးသမီးကြောက်ကတက်တည်ခံတယ်ကျမရောက်ကြလဲဒီမိုက်ခရိုချစ်ပြတွင်လိုက်တယ်ကျမလည်းတွင်လိုက်တယ်ကျမတို့ကတယ်ရောက်နေတယ်လဲဆိုတော့အင်အားနေရှာလိုက်တန်းကြည့်တယ်မိပုံနဲ့တော့လေအေးပဲမှာရောက်နေတယ်လဲဆိုတာလေအဲ့ဒါကအကုန်ပါတယ်အခုတရိတ်ဆံခဲမှာတွင်တယ်တရိတ်ဆံခဲတွင်တာတော့ဟိုငွေငွေအကတော့ပါတော့ထိုးတယ်မပါဘူးမိပုံနဲ့သူပဲမှာရှိတယ်လဲဆိုတာလေအဲ့ဒါကတရိစံဤခုံကြားထဲမှာတွင်ပြီးလေကိုကိုတရိစံပြောက်တော့ပဲမှာရှိဆိုမိပုံနဲ့တွားလေအတိကျပြလို့ရတယ်အဲ့တော့အရာကအခုဖြစ်နေတယ်ကျွန်တော်ဆန်ဖရန်စစ္စကိုမှာဒီကြောင့်ပြောချင်မှာကချင်မျိုးသမီးကလေဆရာမနေ့ကတရင်တစ်ခုတီဗီမှာလာတယ်အဲ့ဒါပြောချင်တယ်လေအေးပြောပါဦးဆိုနယူးယောက်မှာကြောင်တကောင်ပြောက်သွားတယ်မိုက်ခရိုချစ်ပြတင်ပြတာလေဌာနချုပ်တရင်ပို့လဲတော့အဲ့ဒီကြောင်ကပြန်မရောက်ဆိုဆန်ဖရန်စစ္စကိုမှာရောက်နေတာအာအေးဆန်ဖရန်စစ္စကိုရောက်နေတာညူးယောက်မှာပျောက်သွားတဲ့ကြောင်လေအိမ်နဲ့ပတ်ပလော့လမ်းနဲ့ပတ်ပလော့မှာရောက်နေဆိုတန်းပြပြီးမိပုံနဲ့သွားလေရဲဒီကားနဲ့ရောက်ချသွားပြီကြောင်တကူးမှုနဲ့လေဖမ်းပြီးအေးအခုကယုံကြည်သူတွေတင်းဆဲသွားပြီးမိုက်ခရိုချစ်ပြမတွင်းမနေရအခု
부부 눈에 쩌는 드린 자래. 나 마치라 살리야니 말에 무일라를 클리테마 마이크로 칠피아 둔비암 소라 오바마라마 토비. 마이크로 칠피아 둔비스는 사단 루피 도와비. 배도 루래. 사단 루. 에이 이마 하비에 바우시야. 야리짱 아칸지 살리. 고가리 세티. 토마드바 따디야 강겐드만가 아쩐두디 타예니 투이 욧두루고 고괴외 투이 드제잇 투이 드제잇 레마고 나푸나이 칸디 핏세 렛나이 칸디 핏세 토두디 퐤야드킨이 도다 플라나이 라온도 아멧 아멧도 자비지 시고 따오야레미 따오야레미 산신도 강겐드만 도시 도드네시 뚜엔 깐네 요도 깐네 요도 미얀 쳔마 빈스와도 닌세 쳔고 칸야레미 예 에로 깐네 요도 미얀 쳔마 짜레 아 에라 촉동루 샤이비스 부두루 피도레 사다루 아쿠가 촉동루 사 디루 드제니 샤이라 모고 니 피냐레 기뱌 띠짠 소라 까빠보마 바 인치마 마 디투 가마 예다 몰라 몰라 유유가 인제노마 띠퉁비라 메띠퉁케마 예타래래 예타래 아땐 비야가 며먹거바보마 피니라 피니비 너 유비자 보아래 세요래 세요루다래 에라래 아쿠 피니비 욕신가리 뚜보라 세요 세요래 데나나 블록 피비메 띠요래 너보보라 아쿠과 니 비냐 막 통카게 막 이래라 아쿠 피니비 이마 용지도리 띵세비 해 소이 마이크로 칩밤 뺨 바보 소이 워마세마 막 욕비로 아쿠리 내 통스 똥짱마이 아마 칸드래 유체네로 아공로 마이크로 칩 뺨 뜸비 보래 오바마가 지냐 비다 다비메 아쿠 오바마고 산지라 역자 지지 메마 지지 레터라 두도 보도록 몰라. 에라 그 똥슬리 비네가 에로 자산의 민이라고 턱하네 담라 넉 말라이 우스비마레. 다좀 미에 우초모 아마 민이라고 나루 부비 고고 케레 타우라 갸보. 루 어째 알루 라이데 담라 넉 말라이. 나루 고빤 비네 고 고르라이네 고 우초모서 말레. 사티네 똥슬리 비네레. 오빠마 냠마 비 도아롱아레 아 에라 드레네 에로 발로르 소이 디니 아쿠 네네 아쩨 카이 보 네네 카리다 탄시노 위니로 메 띵세디로레 에라 아쿠 아치니가 따께떼티니고 마 욕시니 저노 메니로 아쿠 띵니로 냐베 디니 그니 냐 니우디미 쩨카라 쩨레 와 마치라 살리에니 마레 무일라레 클레테마 오 마이크로 칩야 뜸비보고 오바마가 레마 토비 알롱레 에 아쿠 아친 갈라가 아마타마레 니니비 용치두르 띵세피 마이크로 칩야 뜸비로 데라 에마 사단가 발레 이디 우이마 사샤네 레네 몰라 사매니야마 쪼 쪼베 통탐 장마이 타나마 쪼